အလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ဟိုတနေ့က Boxing Day ပွဲတွေကံပြီးတဲ့အချိန်မှာကျွန်တော်နောက်ရက်မှာ Chelsea နဲ့ Bournemouth ပွဲရှိတယ် Manchester United နဲ့ Forest ရှိတယ်အဲ့ပွဲကိုကျွန်တော်ဗာပြောလေကျွန်တော်ပွဲအစကတည်းကကျွန်တော်သိပြီးသားဒီနေ့ပြိုင်ပတ်အသင်းတွေဟာအရှင်အသင်းတွေကိုဘလို့မှမရှင်နိုင်ဘူးဗျာ AFC Bournemouth ရော Northern Forest ရောနှစ်သင်းလုံးက Chelsea ရော United ရောအဝေးကွင်းလာခံရမှာဖြစ်တယ်တော့ဒီလိုအခြေအနေမှာဒီနှစ်သင်းဟာ Manchester United ရောချက်စီကိုရှင်နိုင်ဖို့ဆိုဘလို့မှမဖြစ်နိုင်ဘူး။ချင်းတဲ့အတိုင်းပဲဒီနှစ်သင်းကလွယ်လွယ်ကူနဲ့ပဲနိုင်သွားတယ်။ချက်စီဆိုပထမပိုင်းတော်တော်လေးကောင်းတယ်။ကစားပုံလေးတော်တော်လေးကောင်းခဲ့ပြီးတော့မှကစားအားချလိုက်လို့ဒုတိယပိုင်းမှာအဲ့ဒီဘုံမောက်ကတော့မှတက်တက်တော်တော်လေးကို pressure ပေးကစားခဲ့ပြီးတော့မှဒါဘယ်လိုပြောမလဲ။ဒါအနိုင်သုံးဘက်ကထိန်းသွားတယ်။ Manchester United ကတော့ဒါဘယ်လိုပြောမလဲ Forest ကိုတပွဲလုံးတော်တော်လေးကောင်းခဲ့တာ။ Forest ကဒုတိယပိုင်းဒီချက်လောက်ပဲနည်းနည်းလေးပြန်ပြီးတော့တိုက်စစ်ဆင်ခွင့်ရပါမယ်။ Overall မှာ United က control လုပ်သွားတာ။ဆိုတော့ Chelsea ဘက်ကကျွန်တော်ကြည့်ရင် Green Potter ကအခုလောလောဆယ်မှာသူအတင်းအတွက်တိုက်စစ်ပိုင်းမှာ Aubameyang ကိုပဲတော့မှာလား Kai Havertz ကိုပဲတော့မှာလားသူကောင်းကောင်းမသိသေးဘူးဆိုတော့ဒီနေ့ဘက်မှာတော့ Havertz ကိုသူဦးစားပေးကစားတယ်အဲ Havertz ရဲ့ Pulisic ရဲ့ပြီးတော့မှဒီ Raheem Sterling ပို့ထွက်ပြီးတော့မှ Mount တို့နောက်ကွင်းလယ်မှာ Jorginho နဲ့ Zakaria ကတွဲတယ်ခံစစ်မှာတော့ Thiago Silva Koulibaly နဲ့ Right Back မှာတော့ Reece James ပါတော့လေဘယ်ဘက်ချမ်းကတော့ကျွန်တော်တို့ဒီ Kukela ကစားတာပေါ့ဘုံမောက်ကတော့ဒါဆလိုက်ကြီးတို့ဘီလင်းတို့ဒီကစားသမားတွေတော်တော်များများဆုံနေဘုံမောက်ကအမှန်တိုင်းပြောရင်ဒီပွဲမှာခံစစ်အားနေတာပေါ့လေဒီတစ်ခါလေကျရင်တချို့အသင်းတွေရှိတယ်ဗျအသင်းတော့အသင်းသေးပဲဒါပေမဲ့သူတို့ကခံစစ်ကစားတဲ့အသင်းပုံတဲ့အခါအသင်းကြီးတွေကိုလည်းသူတင်ကိုတင်ဖွင့်ကစားတဲ့အခါမှာမလိုလားတဲ့ကိုယ်တွေအများကြီးပေးရတယ်အဲ့ဒါကဘုံမောက်ရဲ့ပြက်တနာပေါ့လေဥပမာ Spurs ကိုသူတို့နှစ်ကိုးပြက်နေနိုင်တယ်နောက်က3ကိုးဆက်ထပ်ပေးရပြီးတော့သူတို့ရှုံးသွားတယ်ဒီလိုမျိုးပေါ့ဘုံမောက်ကကောင်းပါရဲ့နဲ့ဒါပေမဲ့ဒီနေ့ပွဲမှာတော့ Chelsea ရဲ့ပွဲမှာ Chelsea အတွက်ပွဲမှာဒီအဓိကဒီ reaching ပြန်လာတဲ့အခါတော်တော်လေးအားရပြီမဲ့ဒုတိယပိုင်း53မိနစ်မှာလူစားလဲလိုက်ရတယ်ဒါ reaching တန်ရလို့ Caesar Sweater နဲ့လဲသွားတယ်ဒီချက်ကတော့ Chelsea အတွက်နည်းနည်းလေးတော့အစိတ်နောက်ရှက်ဖြစ်သွားမယ်ဟိုလေရလဲရကြည့်ရင် clean sheet လဲရတယ်ကစားမားတွေလည်းခြေသွမ်းပြတယ်အဲ့ထဲမှာမှာတော်တော်လေး perfect ဖြစ်သွားတဲ့အချိန်မှာ reaching တန်ရသွားတဲ့အချက်ကတော့ Chelsea ပြည်သက်တွေနည်းနည်းလေးစိုးရင်စားပေါ့လေကမ္ဘာပလာမတိုင်မင်း AC Milan နဲ့ဒီ Champions League ဘက်မှာတန်ရပြီးတဲ့နောက်နောက်လျှောက်ကို reaching အတွက်တကယ်ကိုနားနေရတဲ့အချိန်ကမ္ဘာပလာလည်းလွှဲလိုက်တယ်အခုပြန်ကန်တဲ့ဘက်မှာကျွန်တော်အမြင်တော့ဒီနီးပြ Green Potter သုံးတာအရန်များပြီးတော့စိုးသွားမလားပေါ့လေဒါသူကိုမိနစ်20 30လောက်ပဲတော့မယ်စားသူအများကြီးတုံးလိုက်ပုံရတယ်ဒါကြောင့်လည်း reaching တန်ရသွားတာဒါတန်ရလို့သူစီစာ sweater နဲ့လဲသွားတယ် Chelsea အတွက် goal တွေကိုပထမပိုင်း16မိနစ်မှာ Kai Havertz က Raheem Sterling ပေးတာကနေပထမ goal နဲ့ Havertz ပေးတာကနေပဲ24မိနစ်မှာဒါ Mason Mount တွင်းသွားတယ်နှစ် goal ကြာမှာ10မိနစ်ပဲကွာတယ်တကယ်လဲအဲ့ Chelsea ကပွဲတည်းမှာ chance တော်တော်လေးရတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ Chelsea ကနောက်ပိုင်းမှာဆုံးဖြတ်ချက်လေးတွေပါမသွားတဲ့အချက်ပေါ့လေဒါပေမဲ့ကျွန်တော်အမြင်တော့ဘလို့ပြောပါမလဲ overall performance မှာ Chelsea တော်တော်လေးကောင်းနေခန်းစစ်ကြည့်လိုက်တယ် Thiago Silva ဆိုရင်တော့ injury ဖြစ်တဲ့ suspect ပုံစံနဲ့တပွဲလုံးကစားသွားတာဒါပေမဲ့ Chelsea ကောင်းနေဒါဘုံမောက်ဘက်က chance ကတော့ပထမပိုင်းမှာတစ်ချိန်ဒုတိယပိုင်းမှာနှစ်ချိန်တော့ပဲဒါတော့ပဲ half chance ကြီးပဲ Chelsea လက်ဒုတိယပိုင်းမှာခုနကလာကတော့ဂါလကတော့ဝင်လာတဲ့အချိန်မှာ half chance လေးတွေရတယ်ဒါပေမဲ့အဲ့အလုံးတွေအသုံးမချနိုင်လို့ Chelsea နှစ်ကိုးပြတ်နေပဲနိုင်သွားတယ်ဒါပေမဲ့စတိုက်ရှုံးပွဲကြနေတဲ့ Chelsea အတွက်ဒါအရေးပါတဲ့နိုင်ပွဲတစ်ပွဲပြန်ယူခဲ့ပြီးတော့ဒါ Green Potter အနေနဲ့ BR ရောင်းနေသွားတယ်အဲ့အချိန်မှာ Manchester United ကသူတို့ရဲ့အိမ်ကွင်းမှာ Forest နဲ့ကန်ရတယ် Liverpool နိုင်သွားတယ် Arsenal နိုင်သွားတယ် Newcastle နိုင်တဲ့အချိန်မှာ Chelsea လည်းနိုင်ထားတော့ United က must win game ပဲ Manchester United ရဲ့တိုက်စစ်ကို Marcus Rashford Anthony Martial ပြီးတော့မှ Anthony တို့သုံးယောက်နဲ့ပွဲထွက်လာပြီးတော့ကွင်းလယ်မှာ Casemiro Bruno နဲ့ Eriksen ပွဲထွက်တယ်ခါစစ်မှာတော့မကွာရရောလင်းတလော့ရောကဖျားတာမတတ်တာမကွာရတော့အရင်မှာပါပြီမဲ့လင်းတလော့ကဖျားတာမတတ်တာလို့လီဆန်ဒိုမာတီနက်စ်ကအာဂျီနာမှာပဲရှိတော့ဒါလူရှုံကိုဆန်တဘက်ဖြစ်တွဲပြီးတော့ဗရန်နဲ့တွဲတယ်ဘေဘချန်ကမလာဆီယာနဲ့ဟိုဘချန်ကဝမ်စဘတ်စကာပေါ့လေဒါဖောရက်စ်ကတော့ဂျက်စီလင်းကာတို့တစ်ဖက်ကဘရန်ဒန်ဂျိုစီတို့ထိုင်ဝူဝူကြီးတို့ပါပြီးတော့သူ့ရဲ့ကစားမတွေကဂိဘဝိုက်အပါဝင်ကစားမ၃-၄ယောက်လောက်ဒါဒဏ်ရတာပေါ့လေပွဲကအမှန်တိုင်းပြောရင် United ခတ်တော့တော့ကစားတယ် aggressive ဖြစ်တယ်ခက်မြက်မြက်ကစားနေတဲ့အချိန်မှာ Northern Forest ကလည်းတစ်ချက်ချက်ထထပြီးတော့တံပြန်တိုက်စစ်လေးတွေကလည်းတခုခုလုံးဖို့ကြိုးစားတယ်။ဒါပေမဲ့ United ရဲ့ကွင်းတွေက Casemiro ရဲ့ Eriksen ရဲ့ဒီစားမတွေကောင်းကောင်းထိန်းချုပ်ထားတယ်။ Eriksen ကတိုက်စစ်ကိုအဓိကလိုက်ပြီးတော့ Casemiro ကနောက်ကခံစစ်ပိုင်းနဲ့ Defending Role မှာတော်တော်ကောင်းတာဗျာ။
พอลงลุ้นทัวร์ไลพี่ไลลุ้นเชิงกัสมิโรวันวันวันทัวร์ตัวลุ้นพี่กันบีสุยกัสมิโรไดซินแล้วจะพูดอะไรโนเดฟอร์เรสก้าบิลด์แล้วบีสุยไอไดซินแล้วจะกูพี่ท้าวพี่เดอาโลฮาคาร์ลูกัสมิโรเบ้แมนเชสเตอร์ยูไนเต็ดตัวเคโก้ตันโบชิเรคุยมโอเคแต่ต้องเสียอยู่สิบตัวลุ้นเราแทนนั่นเนี่ยต้องเนี่ยสมัยเมื่อที่พูดเชื่อมาตัวเย่วอร์เรย์เนี่ยก็สาอาบอลีตาที่อารมณ์ลงวันนี้จะพิมพ์ยูไนเต็ดเย่คันซิโก้เล่ปูบิโรตูชิเรจังจิลเล่ตัวเร่ทำให้เธอเฮียดูจะไม่ลงมานั่นเจนเราเบ้เขาเด่นนั่นเจนเราต้องจะที่ถ้าปูบามาเลิกการทำดาวจีจีอาร์เบ้ยูไนเต็ดกวนเล่เนี่ยคันซิกาตัวโตดูดละตาปัตมาไปสักกูมเนี่ยมามาเกสวาชูตัวนี้ตัวนี้อะไรเลยดาวกับบัวนี่คริสเตียนรู้สิมีเรื่องโมชาบีอะไรไปดาวเนี่ยกันตัวเบื้องอุสังกูตัวนี้ไอ้กูว่าสามีเราอยู่ในเด็กกับพวกกูสมุดตัวนี้สัตย์ไปต้มเนี่ยจามาอันตรีมาเชียร์อะไรเลยแค่สมีรูปเชลัยทำไปเชลูปเปียทัวตัวนี้ลงงานนี้กองดาบเอาไปเราเรชฟูปีนักงานนี้มาเชียร์กันตัวนี้มาเชียร์ตัวตัวพรีเมียร์ลีกต้มกูตัวนี้เรชฟูการอดีตที่พี่ไอ้บัวสมบ้าเซกูตัวนี้บอกเลยก็จะพักกับที่พรีเมียร์โนเดอร์ฟอร์เรสต์ก็ทับเวลงหูเจ๊ะๆแข่งกันสายทุกประมาณปีกันนี้มาทำไรยังยิ่งก้าวไต่ไปรูปธรรมะตรงตัวนี้เลยทำไมออฟไซด์เพียร์ตัวลูกวิยาก้าเปรียบเชลัยดูตัวการสู้ตัวเลยทุกอย่างไปมาพยองเลยดิย้ายไปแบบแมนเชสเตอร์ยูไนเต็ดก็ทำไมจุดดีนี้เป็นมาติอาเมียนะก้าที่ตาวมันก้าแอนโทนีโบลินนั่นเองเลยอาเมียนตัวเบ้ทุกคนเชื่อว่าเลยรัชโบกูไอเนียมาทับไปรอขนาดชุดโตไล่ยิงทำไมมาเกสวาชูเย่ก้าวในชีวิตวันนี้กูไม่ยากเลยถ้าเล่นนี้แบบดีแอนโทนีก้าที่ยัดที่ทุกพรีเมียร์ลีกสายออกในปัตมาสงต้องไว้มาต้องกูเสียตัวมีเดินออกไปมาตัวเดินในเชียงจานี่ผมยานไอ้ออกไปทำไมไม่ข้าลูกเขสมีรู้ยังพันดีมุกันเลยเชื่อเสียคนนั้นเลยมาเฟรดตัวนี้ตัวนี้ไอ้ลงก้าถ้าเฟรดด้วยถ้าพรีเมียร์ลีกมาดูดีอ่ะกูเพี้ยนไปจุดมันไม่ยายาไปโซทีนี้ผมจะโน้ตเชียร์ตัวเองกูจีจีแมนเชสเตอร์ยูไนเต็ดมาควายพิรากาบรูโน่เฟรนเดสเนี่ยควายพิเทอันเดนีควายพิเทเราตู้กูได้ไปคุยยากต้องมุชาเนบูทำไมไม่คันซีเน่กวนเลยไต่เสพไปแล้วติดพิโอเซียมแล้วบูซอมาเชกูว่าเปลี่ยนตัวเลยรัชบุกตัวไหนเนี่ยเราเฟรบักตัวตอนนี้อยู่ในจุดที่ติดพิโอเซียมชิบูทำไมจโน่ใจสวยเนาะวันภาษาการโรลิตโบจาร์เลยทฟันดีไปวันวีวันเราตู้ลงว่ามาชิบูที่คาลีไอวูยีโรไอวูยีเชเชจโจเลยเรารวยชิบูวันภาษาการมาโจเลยที่กูตู้เทนท่าละสันนิพันธ์ลูชัวสวิชโลบีก็สายอะไรมาสู้อย่างที่โพสิชันทุกโพสิชันมองไปเมื่อนาคาสมิโรว่าเราจะนอตัวแมนนอตแมชพิบิโรนาบรูโน่เฟรนเดสเทเอริสันปูเก่าเนี่ยจะนับไปเป็นติดยอดอย่างไม่ใช่หรือแมนเชสเตอร์ยูไนเต็ดก็แต่ทั้งพี่พี่ในเราเอริสันก็ติดตัวปูบีชีปาร์เลยก็สามารถเอาพี่ที่ที่ไปกับคาสมิโรหาแมนเชสเตอร์ยูไนเต็ดคันซีจาวิโอไตเซบายเย่จูยูอีทคู่ลงพี่ที่ถ้าเราจะเห็นชีปาร์เลยรัชบุกตัวเดียมาเชกูบอกตัวเดียคลิชิยาเดเราบอกว่าอยากคุณได้ดูยามวันกีฬาตัวนี้ถ้าเราอารมณ์แมนเชสเตอร์ยูไนเต็ดไทยเดินในหน่วยบริสุทธิ์เราจะรู้พรีเมียร์ลีกาที่สบายมาเชลซีไหนเนี่ยแมนเชสเตอร์ยูไนเต็ดกูทับไปอยู่ไหนเนาะมาเตะลงในบริยานเราจะรู้คู่พรีเมียร์ลีกูจีเรคามาป่วยสิสังอาบอกเลยแมนเชสเตอร์ซิตี้กับลีสไรเดนในน้องนี่กันไม่ใช่มาป่วยสิสังอาจะรู้ป่วยสิอะไรมาในเบอร์สักชอบปีบอกเลยไอ้ใช่มาอาสเนติงกับสังอาป่วยมาจะไม่ลีสยานอะไรนิวคาสเซิลก็16ใบมาลี33แมนเชสเตอร์ซิตี้ก็อาร์เซนอลได้ใบย่อนิวคาสเซิลได้2ใบย่อ32แมทอตเนมฮอตสปาร์ก็16ใบกูยามา30ပြီးတော့แมนเชสเตอร์ยูไนเต็ดก็2ใบย่อยามา29နဲ့လီဗာပူးက2ใบย่อ25ပြီးတော့မာဘရိုက်တန်က24နဲ့ချက်ဆီကလည်း24ဖြစ်ထားတယ်ဇာအောက်ဆုံးမှာတော့ဆောင်းတန်က12แมပြီးတော့မာဖောရက်စ်က13နဲ့ဝူဗာဟန်တန်က13ဖြစ်ထားတယ်ဒါလက်ရှိအခြေအနေရပါလေဒါဂိုးအများဆုံးတွင်းတဲ့သူကြီးရင်ဒါဟာလန်က18ဂိုးကိန်းက13ဂိုးအိုက်ဗန်တိုနီက17ဂိုးနဲ့မီထရိုဘစ်က10ဂိုးဒါတစ်ဖက်ကမီဂွဲအမီရွန်က9ဂိုးတွင်းလာပြီးတော့ကေဗင်ဒပရိုင်းနာက9လုံးဖန်တီးထားပြီးဘခါယိုဆာကာက6လုံးဖန်တီးထားပြီးတော့ဂါဘရီယယ်ဂျေဆုအလက်စ်အီဝီဘီနဲ့ဒါဖီလ်ဖူဒန်တို့က9ဂိုးစီဖန်တီးပေးထားတယ်ဒါကတော့ဒါကျွန်တော်ကံပြီးသမျှဆိုဖာပရီးမီးယားလိပွဲစဉ်ဒီ6ပါအားလုံးကျေးဇူးတင်ပါတယ်ရှိတော့ဘုံအောင်ရမည်